တချို့ကအရှုံးပေးမှန်သိရင်ပိုပြီးအနိုင်ယူကျင်လာတယ်။ရှင်းမှန်သိရင်ပူဆိုးကျင်လာတယ်။ဗီဒီယိုဆိုင်မှန်သိရင်တံပိုးမထားကျင်လာဘူး။အလိုလိုက်မှန်သိရင်ရောင်ရဲတက်လက်တက်ကျင်လာတယ်။ပေးမှန်သိရင်ပိုလိုကျင်လာတယ်။တချို့လူတွေကရှာမှန်သိရင်ပူတောင်းကျင်လာတယ်။သိခတ်မှန်သိရင်ပူရန်လှုပ်ကျင်လာတယ်။ဆုလူတွေကလင်လို့ညာလို့ရမှန်သိရင်ပူလိန်ပူညာကျင်လာတယ်။ပြောလို့ရမှန်သိရင်ပူပြောကျင်လာတယ်။တချို့လူတွေကစေတနာထားပြမှန်သိရင်ပူစောကားကျင်လာတယ်။တချို့လူတွေကတန်ရောစင်တွင်းမှန်သိရင်အနာယူကျင်လာတယ်။ဆိုးလို့ရမှန်သိရင်ပူဆိုးကျင်လာတယ်။အားနာမှန်သိရင်ပူပြီးအသုံးချကျင်လာတယ်။ချို့လူတွေကရှူသားမှန်သိရင်ပူအနိုင်ကျင့်ကျင်လာတယ်။ပစ္စည်းချမ်းသာမှန်သိရင်ပူကက်ကျင်လာတယ်။ပစ္စည်းဥစ္စာမွမ်းမှန်သိရင်ပူပြီးနှိမ့်ကျင်လာတယ်။ချို့လူတွေကကြောက်တတ်မှန်သိရင်ပူချောက်ကျင်လာတယ်။ပါမပြန်မလို့မှန်သိတော့ပိုပြီးအနိုင်ယူဖြစ်ရှင်လာတယ်။အချို့လူတွေကတစ်ဖက်ကအာနာနေမှန်သိရတဲ့အသုံးချကြလာတယ်။ချို့လူတွေကတစ်ဖက်လူကအချုံပေးနေတာကိုသိရတဲ့အနိုင်ယူရှင်လာတယ်။ချို့လူတွေကတစ်ဖက်လူကမာနာတွေချော့ပေးနေတာသိရတဲ့အနိုင်မာနာအတတွေအလံထူးခြင်းကြတယ်။ချို့လူတွေကတစ်ဖက်ကလူနားလည်မှုပေးတာကိုသိရတဲ့အခွင့်အရေးတွေယူရှင်လာတယ်။ချို့လူတွေကတစ်ဖက်လူကကောင်းကောင်းမှန်သိရနဲ့တို့တို့ပြီးရိုက်ရှင်လာတယ်။တစ်ဖက်လူကရှင်းနေတာသိရနဲ့တစ္ဆာဖောက်ရှင်လာတယ်။တချို့လူတွေကတစ်ဖက်လူကသိခံနေတာသိရသားနဲ့နောက်ထပ်ရန်လိုရှင်လာတယ်။ချို့လူတွေကတစ်ဖက်လူကရှော့ပေးနေတာသိရနဲ့မာနနဲ့အနိုင်ယူရှင်လာတယ်။ချို့လူတွေကသူတို့အလိုမကျတော့ဘူး။သူတို့မခေါ်ချင်တော့ဘူး။သူတို့အလိုမရှိတော့ဘူး။သူတို့မလိုလားတော့ဘူးဆိုရင်အဲ့ဒီလူရဲ့မကောင်းကြောင်းတွေကိုအဲ့ဒီလူရဲ့နောက်ပိုင်းမှာသူတပားတွေကိုအဲ့ဒီလူမကောင်းကြောင်းတွေပြောရမှာပုတ်ချရမှာပုစုပတ်ဆက်ကဲ့ရဲ့ဖြစ်တင်ပြောရမှာဝင်မလေးတော့ဘူးတချို့ကကိုကသာခင်မင်းချင်းလေးလို့ကိုကရင်ခွင်မိပေမဲ့သူကတကယ်ကိုချင်းစာပြီးခင်မင်းတလူနဲ့ဝယ်ရကြမှာဟာတိုက်နေတဲ့သူတွေအများကြီးပဲတချို့ကတင်းရအပေါ်မှာကျေးဇူးတရားတွေဘလောက်ရှိရှိမျက်နှာထောက်စရာတွေဘလောက်ရှိရှိသူတို့အလုပ်အလိုမကျတော့ဘူးဆိုရင်အလိုမရှိတော့ဘူးဆိုရင်အဲ့ဒီကျေးဇူးတရားတွေအဲ့ဒီမျက်နှာတွေထောက်ထားနိုင်မှာမဟုတ်တော့ပါဘူးတချို့လူတွေကအစမှာတော့ခင်တယ်လို့လို့ဟုတ်တယ်လို့လို့တံပိုးထားတယ်လို့လို့နဲ့ပြီးရင်နောက်ကံမှာအပိုးချချကျင်လာတယ်နာမဖြစ်ရှင်လာတယ်ကျေးဇူးကန့်ကျင်လာတယ်ကျော်လို့ရင်တချို့လူတွေကမကောင်းဒါကြောင့်ကိုယ်နဲ့ပေါင်းသက်ဆက်ဆက်တဲ့လူတွေကဘယ်လိုလူလဲဘယ်လိုစိတ်ထားရှိလဲကိုယ်အပေါ်မှာဘယ်လိုဆက်ဆံနေတယ်လဲစသည်ဖြင့်ပေါ့အရှင်နဲ့အားလုံးကိုတီလူနဲ့ပေါင်းတဲ့ဆက်ဆံတဲ့အခါမှာငါတို့ကောင်းကျိုးတွေရလားအောင်မြင်မှုတွေရလားတူတက်မှုတွေရှိလားတန်ဖိုးတွေတက်သလားဘာတွေအကောင်ဘက်ကိုပြောင်းလဲလာတယ်လဲဆိုတာကိုကိုယ့်ကိုယ်တိုင်ကိုယ်အုံထောက်သုံးပြီးစဉ်းစားတတ်ရမယ်တွေးတတ်ရမယ်ဆုံးဖြတ်တတ်ရမယ်မကောင်းတာကိုပဲပြောတဲ့လူနဲ့ခက်ဝဲနေတာကောင်းပါရဲ့ကြာလိုက်ကိုယ့်ဘာတက်ကူပြီးမကောင်းတာကိုပဲပြောတတ်လာတတ်တယ်ဘလို့ပဲဖြစ်ဖြစ်ကိုကဒီလိုရော်ရော်နှောင်းနှောင်းနေလို့ကိုကုန်းတိတ်ခါတွေကိုတံပိုးတွေရော့ပွားသွားမယ်ကိုအချင်းစားရိုက်တာတွေကိုထိခိုက်လာမယ်ကိုစီပွားရေးတွေထိခိုက်လာမယ်အကူသူတွေဖြစ်စေလာမယ်တံပိုးမထတတ်ဘူးဆိုရင်အဲ့ဒီလိုရော်ရော်နှောင်းနှောင်းမနေပဲမယုံမလုံအဖို့စကားတွေမပြောပဲခေါ်ထူးမေးဖြေအထိုက်အလိုက်လေးနဲ့ကိုကုန်းတိတ်ခါနဲ့ကိုအေးစစ်စစ်အကူသူမဖြစ်အောင်နေတာကအကောင်းဆုံးပဲဘာလို့လဲဆိုတော့ရော်လို့ရင်ပေါ်တယ်လေအဲ့ဒါကြောင့်အဲ့ဒါကြောင့်လိုအပ်တယ်လို့စကားပြောပြီးမလိုအပ်တာတွေကိုမပြောပါနဲ့နောက်တစ်ခုကကြတော့7213 rule ဒီမှာသုံးပါ900ရာခိုင်နှုန်းနားထောင်ပြီး30ရာခိုင်နှုန်းလောက်ပဲပြောပါမိတ်ဆွေဘွားမှာအချို့အများရမယ်လို့ယုံကြည်ပါတယ်နောက်စိတ်ချမ်းသာမှလို့လို့ယုံကြည်ပါတယ်နောက်ထပ်ဒီလို motivation of self group video ကိုနားထောင်ခြင်းနဲ့ဆိုရင် channel ကို subscribe လုပ်ဖို့မမေ့နဲ့နော်ခုမလို့ရတဲ့ဥစဉ်ခုလို့လိုက်ပါနော်ကျွန်တော်ကတော့ဆုံးပါနောက်ပြီးတော့ဆုံးတွေ့ကြတာပေါ့ see you